အားလုံးပဲမင်္ဂလာပါကျွန်တော်ကတော့နန်းထလိုင်းဖြစ်ပါတယ်ဒီပုံနဲ့ Network Solution Company မှာ Sales Marketing တာဝန်ယူထားပါတယ်ကျွန်တော်ဒီနေ့ Hikvision ရဲ့ Field Organization Terminal ဖြစ်တဲ့ကျွန်တော် K1T320MFWX model လေးကို unboxing ပြုလုပ်ပြီးတော့မှာဖြစ်ပါတယ်ပေါင်းစည်းလေးမလုပ်ခင်ကျွန်တော်တို့ဒီတစ်ပိုင်းရဲ့အားသာချက်လေးကိုပြပြပေးခြင်းပါတယ်ကျွန်တော်တစ်ပိုင်းရဲ့အားသာချက်အနေနဲ့ဆိုရင်တော့ cloud money ကိုစပို့ပေးထားတယ်အဲဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ HR ဒီ attendant တွေကိုကျွန်တော်ဒီက handling လုပ်တဲ့ HR တွေ admin တွေအနေနဲ့အရင်လိုမျိုးရုံးမှမဟုတ်ဘဲနဲ့ခဏနဲ့ asset ရတဲ့ meeting နေရာနေမှာဆိုကျွန်တော် user management လုပ်တာတွေပြီးရင်ကျွန်တော်တို့ဒီattendant report ထုတ်တာတွေကိုပြုလုပ်နိုင်မှာဖြစ်တယ်တခုရှိရာကျွန်တော်တို့ဒီcloud attendant အောင်သုံးမယ်ဆိုရင် user အနေနဲ့25ယောက်ထိ free သုံးလို့ရမယ်ကျွန်တော်တို့25ယောက်ထဲကျော်သွားမယ်ဆိုရင်တော့ကျွန်တော်တို့ဒီသုံးပြုလို့တဲ့ user အရေးအတွက်ပေါ်မှာမူတည်ပြီးတော့ package နဲ့လည်းဝယ်ပြီးတော့သုံးပြုလို့ရတယ်ပြီးရင်ကျွန်တော်တို့ဒီ asset control နဲ့လည်းတွဲဆက်ပြီးတော့မှအသုံးပြုလို့ရမှာဖြစ်တယ်ကျွန်တော်တို့ဒီ model လေးမှာဘာပါမလဲဆိုတော့ကျွန်တော်တို့ဒီမှာဆိုရင် K1D ကျွန်တော်တို့320ကျွန်တော်တို့ device လေးပါမယ်ပြီးရင်ကျွန်တော်တို့ဒီတွဲဖို့ adapter တစ်ခုပါမယ်ပြီးရင်ကျွန်တော်တို့ပြီးရင် wall mount အနေနဲ့တွဲသုံးလို့ရမယ်ကျွန်တော်တို့ဒီ wall mount bracket လေးတစ်ခုပါဝင်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့တခြားaccessory ဖြစ်တဲ့ကျွန်တော်တို့ဒီမှာဆိုရင်ဒီ asset control နဲ့တွဲသုံးလို့ရမယ်ကျွန်တော်တို့ဒီ multi-core cable တစ်ခုပါမယ် screw ပါမယ်ပြီးရင်ကျွန်တော်တို့ဒီ user manual guide တစ်ခုပါမယ်ကျွန်တော်တို့ဒီ authentication ဘိုင်းမှာကြည့်မယ်ဆိုရင်လည်းကျွန်တော်တို့ face ရမယ်ပြီးရင်ကျွန်တော်တို့ fingerprint ရမယ်ပြီးရင်ကျွန်တော်တို့ဒီကတ်နဲ့လည်းသုံးလို့ရမယ်ပင်ကုတ်နဲ့လည်းသုံးလို့ရမယ်ပြီးရင် connection ဘိုင်းမှာကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒီwifi နဲ့တွဲသုံးလို့ရမယ်ပြီးရင်တကယ်လို့ကြိုးနဲ့သုံးချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီမှာဆိုရင် LAN port တစ်ခုပါမယ်ပြီးရင်ကျွန်တော်တို့ဒီ asset control နဲ့တွဲသုံးလို့ရမယ်ကျွန်တော်တို့ဒီမှာဆိုရင်multi-core cable ပါမယ်ပြီးရင်ကျွန်တော်တို့ဒီ software အနေမဟုတ်ဘဲနဲ့ user data ကို import export လုပ်ရှင်လို့ရှိရင် USB ပေါက်တစ်ခုပါမယ်product function ဘိုင်းအနေနဲ့ကြည့်မယ်ဆိုရင်လည်းကျွန်တော်ဒီ landing page organization မှာကျွန်တော်တို့ face and display function ကိုထောက်ပံ့ထားတဲ့အတွက်ကြောင့်မလို့ဓာတ်ပုံတွေဗီဒီယိုတွေသုံးပြီးတော့ scan ဖတ်လို့ရမှာမဟုတ်ဘူးပြီးရင်ကျွန်တော်ကင်မရာဘိုင်းမှာဆိုရင်လည်း2 megapixel ကင်မရာကိုသုံးပြီးထားတဲ့အတွက်ကြောင့်မလို့ကျွန်တော် face organization လုပ်တဲ့အခါမှာဆိုရင်လည်းပို့ပြီးတော့မှအဆင်ပြေမယ် display ဘိုင်းမှာကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒီ 2.4 လက်မှာကျွန်တော် LCD display screen ကိုသုံးထားတာတွေ့ရတယ်ပြီးရင်ကျွန်တော်တို့ asset control နဲ့တွဲသုံးမယ်ဆိုရင်လည်းကျွန်တော်တို့ multi-core authentication mode ပါဝင်တဲ့အတွက်ကြောင့်မလို့များစွာသော function တွေကိုလည်းသုံးပြုလို့ရမယ်ပြီးရင်ကျွန်တော်တို့ဒီ temperature sensor လည်းပါဝင်တယ်ကျွန်တော်တို့ capacity ဘိုင်းအောင်ကြည့်မယ်ဆိုရင်လည်းကျွန်တော်တို့ person အနေနဲ့900ထိအလို့ရမယ်ဖေလည်း900ထိအလို့ရမယ်ခက်အနေနဲ့ကျွန်တော်1000ပြီးရင် fingerprint အနေနဲ့1000ထိအလို့ရမယ်ပြီးရင်ကျွန်တော်တို့ဒီ attendant record အနေနဲ့ဆိုရင်လည်းကျွန်တော်တို့ e-bank ကိုကျွန်တော်တို့3သိန်းထိကျွန်တော်တို့ရရှိမှာဖြစ်ပါတယ်ကျွန်တော်ဒီ device လေးမှာဆို device configuration လောက်တာလည်းအရင်အောင်လွယ်ကူတာတွေ့ရတယ် device configuration လောက်တာ user data တွေကိုကျွန်တော်တို့ video file လေးနဲ့ပြသပေးမှာဖြစ်ပါတယ် user အနေနဲ့လည်းကျွန်တော်တို့ face တွေ finger တွေသုံးပြီး device asset တွေကိုလွယ်ကူစွာပြုလုပ်လို့ရတာကိုကျွန်တော်တို့ဒီ video လေးနဲ့ပြသပေးသွားမှာဖြစ်ပါတယ်
ခုပြသခဲ့တဲ့တစ်ပိုင်းလေးကိုကျွန်တော်စိတ်ဝင်စားလို့ဝယ်ယူချင်တာပဲဖြစ်ဖြစ်တခြားသောအသေးသေးချက်လက်များကိုသိချင်တာပဲဖြစ်ဖြစ်ကျွန်တော်တို့ Infonet ရဲ့ဖုန်းနံပါတ်394441နှစ်ချက်ကိုဆက်သွယ်ပြီးမေးမြန်းနိုင်ပါတယ်ကျွန်တော်တို့ရဲ့ Infonet Facebook page ရဲ့ Messenger မှာလည်းလာရောက်ပြီးတော့မှမေးမြန်းနိုင်ပါတယ်ကျွန်တော်တို့ company မှာ security solution နဲ့ network solution တွေကိုအကောင်းဆုံးဝန်ဆောင်မှုပေးနေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီလူချင်းမင်းတို့အနေနဲ့လိုအပ်တာများရှိပါကဆက်သွယ်မေးမြန်းနိုင်ပါတယ်ကျွန်တော်တို့ရဲ့ YouTube page မှာဆိုရင်လည်းကျွန်တော်တို့ဒီ product training တွေပြီးရင် product solution video လေးတွေကိုနေ့စဉ်တင်ပေးနေရဖြစ်တဲ့အတွက်ကျွန်တော်တို့စိတ်ဝင်စားမှုရှိပါကလည်းဝင်ရောက်ပြီးတော့မှလေ့လာနိုင်ပါတယ်ကျွန်တော်တို့ရဲ့ YouTube page လေးကိုလည်း like and subscribe လုပ်ပေးဖို့လည်းမေတ္တာရပ်ခံပါတယ်